ပူဇော်ခြင်းတရားယုတ်ရင်ယုတ်ရင်တရားဖြစ်တော်မူသောဘုရားရဏတရားရဏတဏ္ဍာရဏယန္တနဲ့သုံးပါးကိုတတ်တာယုတ်ခြင်းလက်ဆောင်မှု၏ရှိခိုးပူဇော်မှုမြောင်းနိုင်တော်ကတော့ကြရသောတက္ကိစ္စအခါဘာနာမပြုလိုတဲ့ရှင်သာရောဒီလိုဤပေါ်တွင်ကိုပါဆောင်းရင်းဆောင်းပါဒိဋ္ဌာအရှင်ပါဏ္ဍာနာလူနာကြာရောက်စေကြာရောက်တတ်ဖြစ်တော်ဒီလိုပါအန္တရာယ်ရာဆွေတို့များလို့မှာကင်းစင်လက်ပြောက်ကြခြင်းတရှိကြာမှာဘိညာပါလာ၏ယုံယုံပေါ်များအထုစေဖြစ်တော်တမထဝိပဿနာတက္ကမထံတရားများ၏ထင်ထင်ရှားရှားပညာများစကုဖြင့်ဒီနေ့ချာစွာရှိနိုင်မြင်နိုင်အားထုတ်နိုင်ကြပြီဒုက္ခခံသိကင်းခြင်းရာမှနိဗ္ဗာန်တို့ပြည့်ပြည့်ပါလိမ့်မယ်ရာရလေရောက်လေမျက်မှောက်ပြုလိုက်နိုင်ပါစေဘုရားရှင်ဘုရားရှင်ဘာသာတိI'm not sick of my
ปาตาวิรัมมิเตขาเบรนตมาดิยามิตุระภาตะโกตุระภาตะโกตัพเพนิเสชิมมาตัพเพนิเสชิมมาชังเจมาอิชิปยาชังเจมาอิชิปยาI'm gonna make it right.
อิดังเมปุญญะอิดังเมปุญญะนิพพานัตตานิพพานัตตาปิสโยปิสโยโหตุโหตุอิดังปุญญะภาคังอิดังปุญญะภาคังตัปปัตตานังตัปปัตตานังวิปัสสนาจึงอาศัยการจารย์ยามเนี่ยเช้าวิปัสสนาเนี่ยวิริยะก็เป็นรูปะจิตสิ่งไปสักว่าว่าที่จะยังเอาเนี่ยสิ่งเรื่องเรื่องที่มีอย่างชุบมาว่างาดูได้ตาเนี่ยโยมะนิดาทางนิดาวานีนิดาคนทางนี้นิดาสีชาสาวชาวกาวเวคุณยังมาเจริญอยู่นะมาสอบยาชีนึกไปดูนิดาตัวบานิโรมยายาหมูยาหมูท่านอาบุญบานิโรมยาหมูเยอะแยะเลยเสียชีนามาพิธีด้วยนิดาชีทายโยกีโนตัดอาเนียนจีอยู่นายลงจังตัณหาราสกาวาเดือดอัตรากิสันตุเทวดาตัณหาหุนิราชตาตุนันตุตะกามะกะดังธรรมะตะวันนาคาโลยังปะดันตาธรรมะตะวันนาคาโลยังปะดันตาธรรมะตะวันนาคาโลยังปะดันตานะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะยะถาภิภาวะโตยะคะนิวะตะติติปิตะนะยามิสิวันตุโยสันโตระเถนิวะมะทันติโตทุกขังทุกขิโตโยสัพพังติสิทัพพะตติเอวังมาหิภูโลเอตังปริตังธัมมนามาหิกะระณียังทาคุระเณนะยันตะตันตังปะระอะภิสัมมิสาตัปโปอุสุสะทุกุสุสะทุวะสะสะตามุโนนะติมาหิตันตุตะโกสะทุวะโรสะอัปปะติโสสะตะหังตังโหติตันติริโยสะติปะโกสะอัปปะกะโปภุเรตวานะนิเวโตนาสะโพธะมาสะริเวสิยินะวินุเวริอุปะวะเหโยทุกขิยาวะนิมีนาหังตุตัปปะกะตะโหตุทุกขิตะตังเยติสิปานาพุทธะทิตะตาวาทาวราวะนวะเตตาทีฆาวาเยวะมหันตานิสิมาระตะกะอุกาติตาเตฐาวาเยวะอะเตฐาเยวะทุเรวะตันติอะวิทุเรพุทธาวะตะโวเวมะตะวะตะตาโหมตุทุติตะตานามะโรปะรังนิโกเปหะนาติมิเยธากะทัสสีนะเปสีพยาโรตะนาวริกะเตนะนิญญะวิญญะตะทุกขะมิเสยามาตาธานิยังพุทธะมาลิกาเอกังพุทธะมะนะระเหเอวังวิตตมะพุทเถตุมานังภาวะเยอะปริมาณะเมติสาตวะโลกะตะเมมันตังภาวะเยอะปริมาณะองค์ฐานอโสสติริยสะอะตังภาวะอะวิรามัตตะตังเตฐานสระนิเวโนวะพะยังโสยาวะตะตาวิระเมตังเอตังตะระเตติอัมมะเมตังวิหาราภิกขังเวเจ
ยาสังนาโตตุนตาตาตโตปาเปโกตุตุสินาอะระตังธัมมวิภาวีนาวินาทิตุยาตุนิเมตตาอวะมิงะนุสายาสังนาโตตุนตาตาตโตปาเปโกตุตุสินาอะระตังธัมมวิภาวีนาวินาทิตุภวตุตตะมะนะยะคังอุตตะวะติวะตาตะวะมุทาภิวาวีนะสาธุภิโมทุติภวตุตตะมะนะยะคังอุตตะวะติวะตาตะวะธัมมานุภาวีนะสาธุภิโมทุติภวตุตตะมะนะยะคังอุตตะวะติวะตาตะวะธัมมานุภาวีนะที่ขันเราจะบ้าที่ขันเราจะบ้าขันเราจะบ้าขันเรา
ิกรรมวสิกรรมุมโนกรรมุโมโนกรรมุโรกุตีขันธ์พลบาลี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 
သိကျင်လည်းသိလိမ့်မယ်မသိသေးတာလည်းရှိနိုင်တယ်ဒါပေမဲ့စိတ်ပြောင်းတဲ့အနေနဲ့နားလည်းမပြောင်းတဲ့အနေနဲ့မမြဲဘူးအိဋ္ဌာမဆိုတဲ့လက္ခဏာကိုတည်ယူပြီးတော့စောင့်ကြည့်သုံးသပ်စေနိမနာဖြစ်ခဲ့တယ်
ုံးသက်နေရမှာလေဝိညာဉ်လေးတစ်ချက်ရှာလိုက်ပြီးတော့ဥပောင်းထေပြောင်းငယ်တဲ့နေရာလေးကိုစိတ်ကလေးရှူလိုက်မယ်ငယ်တဲ့ငယ်တဲ့ငယ်တဲ့နာမည်ကတော့ပါပါစိတ်ကလေးတည်ထားလို့လည်းငယ်တဲ့နေရာလေးမှာမားမဲ့တော့စိတ်ကလေးတည်ပြီးတော့ဘယ်လိုတော့အမြဲတမ်းချောင်းပြောင်းနေနေတယ်လေငယ်တဲ့ဆိုတဲ့နေရာလေးရဲ့ထိချက်ကလေးမှာဘယ်လိုခံစားမှုတွေဖြစ်နေတယ်လဲစောင့်ကြည့်ကြရအောင်ဒီဘောဒီဘောသင်္ကဘောဒီဘောလုံးတော့ဘောဒီဘောအာဘောဒီဘောလေဘူရဘောဒီရဘောဘောလေဆိုရင်အတိစောတဲ့ဥဆောင်ထင်ရှားနေတာပဲလို့သိနေရမယ်ကုခန္ဓာကိုစေကုစေကုစေနေမှာအခြားသူဘောမှာစေနေကြမှာမင်းဒီမှာစက်တာကြီးကြတဲ့ဒီခံစားမှုလည်းမပြီးပါဘူးဆိုရင်နောက်ပါဝင်ရဲ့ချက်ရှာစိတ်ကလေးတွေပုံပြန်ဖို့ဘာမို့ပေါ်နေလဲဒီရတော့တင်းနေတယ်မို့ကျိုးနဲ့စီးထားတယ်မြင်ထားတယ်ဘယ်လိုသဘောတဘာဝင်ပေါ်ပေါ်ပါပထမဉာဏ်ထင်ရှားလာတဲ့သဘောတွေကနကာကြောင့်ဆက်ဆက်လို့လို့လို့နေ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 ဒါကမရှိဘူးထင်ရှားတဲ့တန်ဖိုးတွေဒီခုခုထင်ရှားနေအောင်ပို့တယ်ပတိညသွားရင်ပြောက်သွားမယ်ပတိလေးပြန်ကြလာရင်ထင်ရှားလာမယ်နာမဟုတ်ဘူးပို့ဖို့တော့မဟုတ်ဘူးနာကောင်းနာငယ်လေးဆိုတာမဟုတ်ဘူးကောင်းတဲ့ပုံကြီးဆိုတဲ့တဏှာပညာကြီးကိုအာလုံးဆိုင်နေတယ်ဘုရားတော်အေဘောလောကတော်တင်းတော်ပေါ်လာတဲ့သဘောတရားပါပဲဘုရားဒီကပြည်တည်ဆောင်းတတ်တဲ့သဘောတင်းနာတောင်းနာမယ်ပထဝီထက်ရဲ့သဘောလက်ရည်ရာဘဝတရားကြီးတွေ့ရင်ဝါရောတဲ့သဘောလို့ပြစ်စံပါတဲ့ပေါ်လာပေါ်မှဒီနေနဲ့ဘုရားရဲ့ဘုရားရဲ့တိုင်းပြီးတော့ကမ်းနေတော့တိဇောတာလို့အပြည့်ပြောင်းနေတယ်နာမဟုတ်ဘူးတေဇောထက်ရဲ့ပါပါထင်ရှားပါတာလို့ဒီလိုနဲ့ဒီတာပြီးဒီရဲ့ဒီလိုနဲ့တော့မှတ်ထားပါပါတဲ့အချိန်မှတ်နေတော့တယ်တိနေတော့တယ်တိတာတေဇောအေးတာတော့ဘူးတေဇောထက်ရဲ့ဘောလေး
把不美的口罩和力量跳比较碎碎来的东西美丽咖喱这批群里面北北群上的有群里面北北群上北北群上你立马看到你还有多少力量北北群上你还有批评的越发的这个我听稍微的唱曲可别你要的路这个你要多少理解你的目标二马看他不看二马没你要马发现你也是这样没找到我的宝宝宝宝也是这样对你在家闭马没对你的良心啊没对你的这样的宝宝那天下的这个宝宝是这样哪里来吗别人就找哪里你的你要的有变多那天下的人我以为才下来你哦这一年变改发的一年之一你的感觉你要的求生你要的求生考验两个局长为要找的是来当我们的高级压力看大家的不把我看地里路毕竟那里都有这样当但是我一天唱有我一天唱的睡的所以给我变变的我也压力嘛变死的那里当你那是一段的是头头的那样的一段你的家里那是一段的是你去吧你的他妈的拉高把我心把呼吸上一段你的一段两个人过他的一段你的家里那是一段的那是一段的是你在这段路线那个人家虽然一样是一个小的学校那是一个人在这里在后面的在这里面的是一个叫安吉的在后面的没有一个人的没那是一样的片比如没有一样的老年时代我有一个恰恰比如没有一样的老年时代没有一样的那不偏不深的没有一样的那不偏不深的那不嘎的那不那样的吗那都看咋在给你听下你的话学到这样的话就是那不就要你笑他叮叮叮叮叮这个娃娃以为有对象听下来这个娃娃不然后今天这个同学有男朋友在这边这个娃娃会回家比较再回比较的心疼那不嘎的北北那天的样子都是你学习的他妈你把高年不会说好拿着来北北那天北北那天他妈你不流行马上赶紧把这呢北北那天北北那天哪里北北八年下来的人不够来呢谁写的心上看他下来的人又是给你带来的高明的带来的
ဆိုရင်ခဲနေအမ
ไม่เป็นเลยไปกูต้องยอมแม่งานจะรู้เลยเดี๋ยวเราจะทำเดินยังก้าวShame, man.
ေကျိုင်းနေရာလေးအရင်အောင်ကိုဆင်းမယ်ရှင်းချိုင်းနေရာလေးကိုဆင်းမယ်တက်တယ်လေးရယ်နှလုံးထင်ရှားလို့နေရာလေးရှင်းချိုင်းနေရာလေးရယ်
ါတယ်။ပေါင်ထိတ်ညာလို့တရားလို့ဆိုရင်ညာဘက်ပေါင်ထိတ်ကိုဖြည်းဖြည်းချင်းချင်းခါအပိုင်းညာကိုတော့လက်ညှိုးနဲ့ထောက်အောင်ဆွဲပါလို့ညာဘက်ပေါင်ထိတ်အခုထုတ်တဲ့အခါထောက်ပြီးတော့ထိထားတဲ့အကျိုးဆုံးညာညာဘက်ပေါင်ထိတ်စေတေရှိခြင်းချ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 င်းနဲ့ဒီရှားရှားတဲ့ဘာဝကိုထောက်ပြနာပြည့်စုံနာဘတ်ပေါင်းစိတ်ကံကြီးခနာပြီးစာရင်းပြည့်အခါညာဘတ်ပေါင်းရေအပြင်းဘတ်ကပြီးပေါ့ပေါင်းရင်အပြင်းဘတ်ညာဘတ်ပေါင်းရေဒီနေ့တော့ညာဘက်ဒုက္ခဓမ္မဌာနရှိနေရင်ခဲနေပိတ်နေတတ်တယ်။ဓမ္မရာမနိုင်လေးတော့ခြေလို့ဖွင့်လို့မရဘူး။သိတာရောလေးပဲလောက်သွားကြည့်ပါ။ညာဘက်ခြေကတော့မျိုးတကြီးကအပြင်ဘက်ကမဆွဲဘူး။ညာဘက်ခြေကတော့ညာဘက်ခြေရင်းဝညာဘက်ခြေရင်းဝအလိုက်ကိုလျှော့ပါတယ်နော်တွားပြီးတင်းမထားချုပ်ထားတယ်ကိုယ့်ဘာသာကိုပြန်ပိတ်ထားလို့ဖြစ်နေတယ်ညာဘက်ခြေရင်းဝညာဘက်ခြေခုံခြေပုံမနေရဘူးခြေခုံညာတတိတေဆိုရင်ရှင်းရှင်းရှင်းနဲ့တားတာပဲညာဘက်ခြေအမိုးညာဘက်ခြေချောင်းလေးဒီခြေမှာဒီခြေမှာခြေကလေးခြေကလေးခြေမှာတစ်ချောင်းချင်းနဲ့ထိတ်ကလေးတွေအနေဥပ္ပတိထားတော့ရေပိုက်ရနေပြီးတော့ရေစီးတာပါတော့စေကိုရှော့လို့ဆွဲထုတ်လိုက်ညာဘက်ခြေဘဝညာတယ်ညာဘက်ခြေဘဝခြေဘဝကိုလုံးပါတယ်အူလေးထွက်နေလို့ဒီမှာရှင်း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 နဲ့အင်မတန်ထင်ရှားပါတယ်ခြေဘဝကနေခြေခနာလေးရနေပြီးတော့ခြေရင်းဘက်ကိုပြန်ထပ်မယ်အတွင်းဘက်ကပြန်ထပ်မယ်ညာဘက်ခြေကလေးခြေကလေးနေရနေဒူကောင်းွေအတွင်းကညာဘက်ဒူညာဘက်ပေါင်းပေါင်းမှမီးဖြည်းဖြည်းတင်မာလေးကတိမ်ပြီးတော့တက်ပြီးတော့ရှိပါမယ်ညာဘက်ပေါင်းထိတ်ကိုရောက်တဲ့အချိန်ဖြည်းဖြည်းပြန်တက်ပြီးကြည့်ပါပေါ်ပြန်တက်တော့မယ်။ပေါင်ထိတ်ကဤခါထိတော့အောင်စီပြန်ဆွဲတင်လာ။ခါကနေဝမ်းပြင်းရှင်းပြင်းရှင်းကြိုင်းလေကြိုင်းလေပြင်းခေါင်းမိုင်းပိုင်းကိုချိုးပြီးတော့တက်ပါပြီ။ငယ်လေးရောက်တော့ပြန်ဒီစိတ်ကလေးတင်လိုက်မယ်ငယ်လေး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 ကနေခန္ဓာကိုယ်တစ်ခုလုံးကိုရေနဲ့လောင်းချလိုက်တယ်လို့ဒီကောင်းပါင်းတစ်ပိုင်းလုံးရဲ့ဒီတိရောက်တော့လက်ပိုင်းပြာတိကတော့စိတ်ကြီးချင်းတကြကိုလုံးမှာလေလေးမှာခါတိရောက်တော့ခြေတော်ပိုင်းခါလာတဲ့ပေါင်းခြေကလေးတို့ခြေရာတိရောက်တော့ချို့ပြီးတော့တကြပါချင်း
တဏှာရဲ့စာရပြီးတော့မရှိတော့ဘူးနေလေးကကြီးခန္ဓာကိုယ်တစ်ခုလုံးကိုလက်တက်တမ်းနဲ့ထိုးပြီးတော့ကြည့်လိုက်တယ်လို့ဉာဏ်နဲ့စဉ်းနေတစ်ခုလုံးမှာဘယ်လိုတသဘောအမှုရာအထင်ရှားဆုံးလဲကောင်းမြတ်တဲ့ကိုယ်လေး၆ရောက်တဲ့အစားရှိတဲ့ပြည့်တဲ့မထဲနေတော့လုပ်တဲ့ဘဝအထင်ရှားနေဘဝလုံးတဲ့ထင်ရှားတာပဲတရှိရှိနေပြီးတာလည်းတကယ်ကိုယ်ထင်ရှားနေဒီလိုတဲ့ထင်ရှားတာပဲမာတဲ့ဘောတင်းတဲ့ဘောတောင့်တဲ့ဘောလေး
ဆုတ်ကိုင်းပြီးတော့ရေအောင်လုပ်ခြင်းအနေနဲ့ကောင်းတာလည်းကိုင်းမထားနဲ့မကောင်းတာလည်းကိုင်းမထားနဲ့သူတော်ဘာတိုင်းမမြဲတဲ့ဘောလေးပဲဖြစ်နေတယ
နားလည်မှုတရားတွေတူတက်ပြီးတော့ပြင်ရမယ်เนาะအဲ့တော့အချိန်ကအနေနဲ့ကတော့ဖြစ်မှုပြမှုကိုသိရတော့ပေါ့လေတာမတနာနဲ့ဥရိယဝိရကိုပေါ့လေထပ်ခါတစ်ခါတုတ်တက်မယ်ထပ်ခါတစ်ခါဖြစ်မှုပြမှုတော့စားထုတ်မှုဘောလေးတွေကိုသိနေမယ်အဲ့လိုသိနေတဲ့မှာဖြစ်ပြီးနေအောင်ဉာဏ်ဉာဏ်ကိုပြီးတော့တက်တာเนาะအဲ့တော့အခုယောဂီရဲ့အနေနဲ့ဆရာရှိတာကတရားရှိမှတိုင်းရှိမှတိုင်းမှာငါးမိနစ်တော့ဆယ်မိနစ်တော့ပထမလူပြန်လူတော်မယ်ပထမလူတော်မယ်ဆိုတာနဲ့ခန္ဓာကိုဒါလည်းလွှမ်းခြုံပြီးတော့ဓမ္မဝါယုရှိမှနဲ့ဓာတ်ခွဲမယ်ခက်ခါခက်ခါလုပ်ရင်းလုပ်ရင်းနဲ့ဟုတ်လဲဓာတ်ကခွဲလာပြီးတော့ကောင်းတဲ့ကိုယ်ချင်းကြောက်သွားမယ်ဓမ္မဝါယုကြီးပဲစာလုံးကြောင်းနေနေတာကိုသိလာတယ်အချိန်ရတော့မနေ့ပြန်တော့ပါနဲ့တရားအောင်ပါเนาะအဲ့တော့တရားနဲ့တော့ပါရမီတူတဲ့အတွက်ဒီတတိအမိမှာလည်းငားလို့ပေါ့နိုင်တယ်ပုံပုံလေးတွေပါနိုင်တယ်အဲတချို့လည်းပဲအကြာကြီးလို့ပါတယ်ရှိတယ်ဆိုတော့လည်းပဲဘလို့ပဲဖြစ်ဖြစ်လုံနေကြများကျင့်နေကြများအချိန်အတွင်းမှာတော့ကုသိုလ်တွေတူနေရပါတယ်เนาะပထမဘက်ကကုသိုလ်တွေတူနေပါတယ်အာဟုစိတ်တွေလည်းကုသိုလ်စိတ်တွေလည်းတူနေတယ်ခန္ဓာလေးရတဲ့ဆိုရင်ဘုံဒီမဲ့ဆက်ပါပေါ့တော့ပေါ့သွားရင်အဲ့ဒါကိုနားလဲပါလို့ရှိရင်အငင်းတွေအတိတ်ခံနေကြရလို့တော့အရင်ကတော့နင်းမောင်းမသိပါအောင်ဆိုတော့အခုလည်းတို့တို့ရောတို့ရောကိုယ့်ဘာသာကိုဖွင့်ပြသွားပြီဆိုရင်တရားနဲ့တစ်ဖြစ်တဲ့ကျမ်းမာရေးကပို့ပြီးတော့ကောင်းတာပေါ့ပေါ့ပေါ့ပါရှိတယ်နော်အဲဒီနည်းတွေတို့တို့ကောင်းပြီအများကြီးသာရအောင်ကျွန်တော်တို့ဒီကျွန်တော်တို့ဒီနိဗ္ဗာန်ချမ်းသာအတွက်ရည်စွယ်နေ။နိဗ္ဗာန်ချမ်းသာအတွက်ရည်စွယ်။အခုချိန်ဒီပြုတ်နေရ။အခုချိန်ဒီပြုတ်နေရ။ဒါနာဟုတို့။ဒါနာဟုတို့။သောတိရေတမယ။သောတိရေတမယ။ဒီနာဟုတို့။ဒီနာဟုတို့။ပညာမထုတ်ရေတမယ။ပညာမထုတ်ရေတမယ။ဓမ္မထာဝရပတ္တနာဟုတို့။ဓမ္မထာဝရပတ္တနာဟုတို့။ဤကုသိုလ်ကောင်းမှုအားလုံးတို့၏။ဤကုသိုလ်ကောင်းမှုအားလုံးတို့၏။ဘုရားကောင်းမှု။အဘောရာနေရောရည်တယ်ဒီရောင်တိတ်ပြီးတော့ရှောင်သွားတယ်အေးမှာနော်